第一家帮我打开嘛，我是父母的。第一家帮我打开好嘛，就让表演的。哎呦，第一家就不让我负担的，第一家帮我打开嘛，就让弟弟的。表演了把嘞，我 A B 三都表演了，只有弟弟的。嗯，大家打开好嘛，反正。阿龙妹妹，老阿姐呢 ？official 跟你阿龙哥就出来把嘞。今天嘛，罗龙阿哥的人讲喏。Upaya kau kah boh ma josu kah atau apa lagi kah fancy dua biji soya dari lembah fibar no? Kecam yang lekau jono aje papi ame no? Nibiru cisa, nibiru cisa no? Setit tanah tak kupi di, bila media ini edita cok kau josu di sekarang si lekau kah, pihai wenji tanah kau wepa mupi, bika di enggan ini ane bayi kah fancy kah laya bi, yang ini ane bayi lu nibiru cok tangdo.ปล่อยจังแต่ยังยังชีสเวดเรนเลเวลเพื่อนเนาะเปล่าไปตัวเราด้วยเราไปเนาะตัวเราเหมือนมองจูลาบิส่วนเนาะสวยสีอะไรด้วยเนาะทองเลยไทยอะไรด้วยเนาะเดี๋ยวสู้ก็เราจะต่อเลยก็ดองได้มานานได้ยานในเราไปเนาะตัวบ้านเลยบอกกางเปียบีโรเนาะที่สาดสีเปียบีโรตัวเปล่าจังยินทุกมันอาเปียเลยไม่เลยเนาะตัวบ้านเลยก็เลวๆเลยเนาะเก็บบ้านจังพันสีอะไรอะไรส่วนเราทุยอยู่แต่ด้วยเนี่ยก็เช่นลูกมีเอาเย่แต่มาดอกแกยังเนี่ยแต่ป่วยด้วยเตี๋ยวส่งตัว
ပြည်ထရေးဝန်ကြီးဌာနကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့တာကြောင့်ဆွေးစီခံလိုက်ရတာနော်ကဲကျော်စုကတော့ဘလောက်တောင်တောင်တရရလိုက်မလဲနော်အာကျူမန်တက်သူ့အပါးတွေကောင်းအကြောင်းတွေထုတ်ထုတ်ပြောပြပြီးတော့နော်အခုကျတော့ထောင်လန်းဆန်လိုက်ရတာပဲအဲ့ဒါအကြောင်းပြောပါတယ်ပေါ်ပါတယ်နင်တို့အပါးကလေသူ့အတွက်ကြည်ပစင်းစားတာနော်နင်တို့အတွက်ဘာမှမစင်းစားဘူးသူတို့မကောင်းကြောင်းနည်းနည်းလေးပြောရတယ်နဲ့ကြည်တကယ်လည်းကြည်ချင်းဖန်ခံလိုက်ရနော်အဲ့ဒါကြောင့်ကျော်စုပြုတ်နေပါတယ်လို့ဘိုဘရက်ကော့ကဘောမတ် Telegram ထဲမှာကတော့နော်အရန်တွေကိုဝန်းရံပေးနေကြတယ်နော်ကျော်စုကိုမဖမ်းဖို့ပြောနေကြတယ်နော်သူတို့ရုံးမှာတုံးတဲ့ PC ရဲ့ကုန်လုံးကိုနော်ကွန်ပျူတာတွေ laptop တွေ camera တွေအကုန်လုံးကိုဆက်ရွက်ဆက်ရနေပါကုန်လုံးတိမ့်သွားတယ်ဆိုတဲ့တဲ့ရင်ကျွန်တော်တို့ရထားတယ်နော်ဒီမှာလည်းရေးထားတယ်နော်ကဲဘောမတ်တွေရင်းတို့အပါလို့ရဲ့ကိုကြည့်လိုက်မင်းတို့မှအတိတ်တရားမရရင်ဘယ်တော့မှရတော့မှာမဟုတ်ခုချိန်တည်းအတိတ်တရားမရရင်နော်ကဲသူကျော်စုပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့တစ်ချက်ကြည့်လိုက်ကြအောင်နော်အားကျုံးမှာလည်းသူပြောထားတဲ့ဗီဒီယိုဖိုင်လေးရောက်နေလေးဟဲ့မြို့သမီးချမ်းလုံးဝဖုန်းမဆက်ပါဘူးအဲ့တော့ဖုန်းနံပါတ်မသိရင်ကျွန်တော်တို့ကြာတော့ပါဖုန်းနံပါတ်ကိုကျွန်တော်တို့တောင်းပါကျွန်တော်ပြေးပါမယ်မသွားတဲ့ကျွန်တော်ပြောပါကျွန်တော်လိမ့်စာမှညွှန်ပေးလိုက်မယ်အဲ့တော့ခင်ဗျာရန်ကုန်တိုင်းမှာဆိုလဲရန်ကုန်တိုင်းရေကွက်ဖွဲ့ရှိတာပဲဗျာခင်ဗျာလည်းအေးစိမ်မှနင်းနီးလေးသွားလို့ရတာမသွားဘူးလေကြောက်မလာဘူးလေတင်ရောက်မှမလာဘူးကျွန်တော်စံပြဖြစ်ကမှာငါမင်းတို့နဲ့အတူချက်တူရှိတယ်ပြန်နေပြေးတဲ့ထိုင်လိုက်ချက်တယ်ဖတ်လိုက်ငါတို့အတူတူရှိတယ်ဒီပွဲကိုငါတို့ပြောင်းတိုက်တယ်တုတ်ကြသွားမှာဗျာတုတ်ကြသွားမှာဘာလို့ကြောက်နေရလဲကျွန်တော်တို့ပေးထားတယ်မှာတက်တက်ရှိတယ်ခါမှာတနေ့တည်းရှိတယ်လေကျွန်တော်ပြေးတာကြည်ကားလေးသွားစမ်းမှာချက်လို့သွားလို့ရမှာညာကြီးသွားပုံတရာလို့ဆိုလည်းသွားလို့ရပါတယ်သွားလို့ရပါတယ်တက်တော့ဗျာခင်ဗျာတိုင်းမီအတွက်ဟာခင်ဗျာမသိခင်သူအဓိကတစ္ဆာရှိခဲ့ဗျာခင်ဗျာလည်းဒီလိုရဲလုံးရဲလုံးနေလေးဟဲ့ကိုလူမျိုးလူမျိုးရဲတက်ဖို့အများကြီးတယ်ကဲအဲ့ဒါတွေသူပြောသွားလို့နော်သူကပါလေကဆွေးစီခံလိုက်ရတာမင်းတို့စီမှာတနက်တည်းရှိတဲ့ကြည်ကားတွေရှိတဲ့သွားပါလားဆိုပြီးတော့သူအပါတွေကိုသူအပါတွေကိုနော်ဆရာကြီးသူကလှုပ်လိုက်တော့သူကဖမ်းခံလိုက်ရတယ်နော်ကဲကဲအရန်ကိုတော့ဝန်တာကိုကောင်းမှာနော်ဒီကောင်ကတော့တကယ်ဘောမှစစ်ကြည့်ဆိုတော့နော်ကဲတစ်ဆက်တည်းပဲကြည့်သွားမယ့်ဗီဒီယိုလေးကတော့စီမှုမထမ်းမနေရကိစ္စနဲ့ပတ်သက်ပြီးUR တွေထဲမှာဘာတွေဖြစ်နေရလဲဆိုတော့ Airwood ကနေနောက်ပြီးကြတော့ဂျုံမျိုးမင်းစီကနေကျွန်တော်တို့နှာထောင်ရမှာဖြစ်ပါတယ်เนาะကဲကြည့်လိုက်ကြရအောင် Carry တိုင်းတွင်းရှိမျိုးနဲ့ဒီမှာရက်ကွက်ကြီးဟောက်ချုပ်ရင်မှုတွေဟာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအသုံးပြုပြီးစိတ်ထင်တယ်လို့လှုံ့ဆော်နေကြတယ်လို့ဒေတာခန်နေစီကသိရပါတယ်စစ်ကောင်စီကကြေညာနဲ့လက်တွေ့အုပ်ချုပ်ရင်မှုတွေလုပ်နေတာနဲ့တခြားစီဖြစ်နေတယ်အခုကတည်းကမင်းနိုင်ခံပြီးပောက်တဲ့သူတွေကိုမိဘတွေကထွက်မပြေးအောင်မကြည့်နိုင်ရင်သူတို့ကစစ်တပ်ထဲဂျိုးပြီးသွားထားပေးတာတွေရောဒီပထမဘက်ကိုမလိုက်လို့ရင်ငွေတောင်းနေရတယ်ရောထင်တယ်လို့လုံနေကြတာပဲလို့ပန်းတော်တော်မျိုးနဲ့ဒေတာခန်တို့ကအရာတွေတိုင်းကိုပြောပါတယ်တချို့ကြီးရွာတွေမှာစစ်တပ်ထောက်ခံသူတွေရဲ့မိသားစုဝင်တွေကစိတ်ရင်းပေးမှုတွေရှိနေပြီးအဲ့ဒီစိတ်ရင်းပေးသူတွေကိုကြီးရွာက30ကနေ50အတွင်းရှာဖွေပေးရန်ငွေကြေးကောက်ခံမှုတွေရှိနေတယ်လို့သိရပါတယ်စစ်ကောင်စီကစစ်မှုထမ်းဥပဒေအရအသက်အလိုက်စိတ်ရင်းကောက်ယူခြင်းတွေပြုလုပ်နေတယ်လို့ဝါဒဖြန့်နေတော့လဲရက်ကွက်ကြီးရွာအုပ်ချုပ်ရေးမှုတွေကလူငယ်တွေကိုမဲနှိုက်ခိုင်းပြီးပောက်တဲ့သူတွေကိုတင်နန်းဖို့ရန်စောင့်ကြည့်နေမှုတွေပြုလုပ်နေတယ်ဖြစ်စဉ်တွေလည်းရှိနေပါတယ်သူတို့လောက်တာမိဘတွေသွေးပေါင်တက်မူလဲလူမူလဲတချို့ဆိုဈေးတော့မထွက်နိုင်ဘူးတားတွေမဲပေါလို့တားသမီးတွေကထွက်ပြေးရင်မိဘကို1500နဲ့ချမယ်လို့လဲချင်းချောက်သေးတာလို့ပသိမ်မျိုးနယ်အတွင်းကကြေးရွာဒေသခံတို့ကအရာဝီတိုင်းကိုပြောပါလေမန္တလေး18ရက်နေ့ကကံကြီးတောင်မြို့နယ်ကမြက်လေးချောင်းကြေးရွာအုပ်စုရေတွင်းချောင်းရွာမှာစစ်မှုထမ်းရဲ့မဲပေါတူတူကအစိတ်တောက်ခဲ့တာကြောင့်ပသိမ်ဆေးရုံကြီးမှာယနေ့ထိဈေးကူးထားမှုခံနေရတယ်လို့မိသားစုနဲ့နှီးဆက်သူတွေစီကသိရပါလေကဲမလာစစ်ခွေးတွေကတော့နော်အပြောနဲ့အလုပ်တွေကတော့အကုန်လုံးကိုတခြားစီကြည့်ပဲနော်မြေပြင်မှာကတော့အရင်ကိုစိုးဝါနေတဲ့ချိန်ပဲနော်လောလောဆယ်ကတော့အဲ့ဒါကြောင့်အလုံးကိုယူဆိုင်ကြပါလို့ကျွန်တော်ပြောချင်ပါတယ်နော်ကဲတစ်ဆက်သေးပဲကျွန်တော်မျိုးစီကဘာပြင်ပြောမှလဲဆိုတော့ထကြည့်လိုက်ကြရအောင်နော်ဒီစစ်မှုထမ်းဥပဒေကိစ္စလေးပြောချင်တယ်စစ်မှုထမ်းဥပဒေကိစ္စနဲ့ပတ်သက်ပြီးတော့အသက်ခံရတဲ့အုပ်ကြီး2ယောက်ထိရှိလာပြီနှစ်ယောက်ထိရှိလာပြီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အသက်ခံရတဲ့အုပ်ကြီး2ယောက်ရှိပြီဆိုတာက
ပြီးခဲ့တဲ့18ရက်နေ့ရတဲ့ချိန်19ရက်နေ့မနေ့ရတဲ့ချိန်ဒီ2ရက်ပြောရရင်တော့24နာရီအတွင်း2ရက်24နာရီအတွင်းမှာပဲ2ရက်ဆိုရင်မဲ့ဗျာ18ရက်နေ့ရ19ရက်နေ့ဆိုတော့24နာရီအတွင်းမှာပဲเนาะဒီ24နာရီတော့ပဲကြိဝအုပ်ချုပ်ရေးမှူး2ယောက်ဒီစစ်မှုထမ်းဥပဒေကြောင့်အသက်ခတ်ပြန်အသက်ပြတ်ခံလိုက်ရတယ်တနင်္လာကတော့ဘယ်မှာလဲဆိုတော့ဆလင်းမြို့နယ်မှာဖြစ်တယ်ဆလင်းမြို့နယ်ဆလင်းမြို့နယ်မှာဖြစ်တယ်နောက်တနင်္လာကတော့ဝမ်ဒရင်းမြို့နယ်မှာဖြစ်တယ်အဲ့တော့ဆလင်းမြို့နယ်ဖြစ်စဉ်ကချားမဟုတ်ဘူးဆလင်းမြို့နယ်ပခတ်တိုင်းကြွာပခတ်တိုင်းကြိဝမှာရှိတဲ့အုပ်ချုပ်ရေးမှူးကျွန်တော်ဟိုနေ့ကပြောတယ်ပြီးခဲ့တဲ့18ရက်နေ့ကတော့ကျွန်တော်ပြောတယ်တခါလေးပခတ်တိုင်းကြိဝမှာနေထိုင်တဲ့အုပ်ချုပ်ရေးမှူးကအတန်ချက်ဆက်နဲ့သူကလိုက်ပြီးတော့ရွာထဲမှာဒီဒီစစ်မှုထမ်းဥပဒေကိုလိုက်ပြီးတော့တရားရှင်းပြတယ်။ရွာသားတွေအလုံးစိတ်ခေါ်လိုက်ရတဲ့ကိစ္စကို तू ကလည်းစေတနာတွေစေတနာတွေနဲ့ပေါ့ဗျာရက်ကိုတည်းမှလိုက်ပြီးမိုက်နဲ့ပြောတော့ PDF ပြန်လာပြီးတော့ပြစ်တတ်သွားတယ်။ပြစ်တတ်သွားတော့အဲ့ဆလင်းမြို့နယ်ပခတ်တိုင်းရွာမှာနေထိုင်တဲ့အုပ်ချုပ်ရေးမှူးဦးမြင့်ထူးဆိုတဲ့ပုဂ္ဂိုလ်က18နှစ်ည10နှစ်ခွဲလောက်မှာပဲညဘက်ကြီး PDF တွေလာပြစ်တတ်တာခံလိုက်ရတယ်။ပြီးသွားတယ်။နော်အဲ့ဒါပြီးတော့18နှစ်ည10နှစ်ခွဲလောက်မှာပြစ်တတ်ခံရပြီးတော့တခါဝန်ဒရမ်မြို့နယ်ဝန်ဒရမ်မြို့နယ်မှာပဲဝန်ဒရမ်မြို့နယ်တီးကုန်းကြီးရွာအုပ်ချုပ်ရေးမှူးတီးကုန်းကြီးရွာအုပ်ချုပ်ရေးမှူးကို19ရက်နေ့ညနေပိုင်းမှာပဲထပ်ပြီးတော့ထွေအုပ်ရုံးကနေအပြန်သူကဗာလဲဆိုတော့သူကလည်းဗာလဲဆိုတော့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ပြီးတော့ဒေသမှာလိုက်ပြီးရှင်းပြနေတဲ့ကိစ္စရှင်းပြနေတဲ့လူဒါမဲ့အဲ့သူကတော့ရှင်းပြနေရင်မဟုတ်ဘူးပေါ့ဒါမဲ့သူကရှင်းပြနေခဲ့တဲ့လူရှင်းပြနေခဲ့တဲ့လူကရှင်းပြနေရင်တတ်ခါတာမဟုတ်ဘူးရှင်းပြနေခဲ့တဲ့လူကပဲအဲ့မှာလာပြီးတော့ PDF တွေကပဲ19ရက်နေ့ညမှာပဲလာပြီးတော့သူအပြန်မှာရုံးကထွေအုပ်ရုံးကနေအပြန်မှာပဲလာပြစ်တတ်သွားတယ်နော်ဟို windwin revolution ဆိုတဲ့ဘာညာပေါ့ဗျာအဲ့ဖွဲ့ရနေပြီး windwin pdf ဖွဲ့လာပြစ်တတ်သွားတယ်ပြစ်တတ်သွားပြီးတော့ပြောတာတော့ရှင်းပါတယ်တို့ကတော့စစ်ကောင်စီအလို့ကျစစ်မှုထမ်းဥပဒေအတွက်အလို့ဆက်ပေးနေတဲ့အလို့ဆက်လုပ်ပေးနေတဲ့သူတွေအားလုံးဒီလိုမျိုးဖြစ်သွားမယ်ဆိုချိန်ကြောက်သွားတယ်ကဲတွက်ကြည့်နော်စစ်မှုထမ်းဥပဒေကိုလိုက်ပြီးတော့အကောင့်ထဲပေါ်ပေးတဲ့လူမှန်တယ်ဒီလိုဖြစ်သွားမယ်ဆိုတော့လိုက်ချိန်ကြောက်တော့ခင်ဗျအုပ်ချုပ်မှုတွေဘဝကလည်းဘာနဲ့သွားတူလဲဆိုတော့ကဘာတစ်ချမ်းမှာတော့အုပ်ချုပ်မှုဘဝတွေကချိန်ကြောက်တက်ပြတ်ခံရပဲအခြားကဘာတစ်ချမ်းမှာတော့ချုပ်အုပ်ချုပ်မှုကဥဆိုးနေတယ်ဆိုအုပ်ချုပ်မှုတွေဘောရလဲเนาะကဘာနှစ်ချမ်းဖြစ်နေတယ်တချမ်းကတပ်ဖြတ်ခံနေရတယ်ချိန်ချောက်ခံနေရတယ်နောက်တချမ်းကကြတော့ဥဆိုးနေတယ်အဲ့တော့စစ်မှုထမ်းဥတွေကြောင့်တည်ဆုံးရတဲ့လူကတော့နှစ်ယောက်ဘောပေါ်လာပြီဆိုတော့ဒါဆိုရင်ရှေ့အောင်ဆိုတော့အရှေ့လဲတတ်ခံတာပါပဲအခြားစစ်မှုထမ်းမဟုတ်တဲ့အခြားကောင်းစင်အောင်နဲ့တတ်ခံတဲ့ဥဆိုးမျိုးအများကြီးပါဆိုတော့အခုတော့စစ်မှုထမ်းဥပဒေကိုလိုက်လံပြီးရှင်းပြလို့သူမျိုးအကောင့်တွေပေါ်ပြီးဖို့ကြိုးစားလို့ဆိုပြီးအုပ်ချုပ်မှုနဲ့အသက်ခံရတယ်ကျွန်တော်တော့ထင်ပါတယ်နောက်လာမယ့်တစ်ပတ်အတွင်းမှာလဲလာမယ့်တစ်ပတ်အတွင်းမှာလဲနောက်ထပ်အုပ်ချုပ်မှုတယောက်ဘသူဖြစ်မလဲတယောက်နှစ်ယောက်ဘသူဖြစ်မလဲဆိုတာပဲကျွန်တော်တော့ထိုင်ပြီးကောင့်လုပ်တော့ဘာလို့ဆိုတော့ခင်ဗျားစဉ်းစားကြည့်တေချာပေါက်အသက်ခံမှာအုပ်ချုပ်မှုတွေတေချာပေါက်အသက်ခံအောင်မှာကျွန်တော်ပြောရတယ်အဲ့တော့တေသေးချင်းလို့ပြောရမှာမဟုတ်ဘူးဒါပေမဲ့တေချာပေါက်အသက်ခံမှာကိုကျွန်တော်သိနေတယ်ပြောရရင်တော့ဗာလဲဟိုအေမီဇန်လို့ပြောရရင်တော့ကြိုသိနေတယ်ပေါ့တကယ်အသက်ခံအောင်မှာဘာလို့ဆိုတော့ဒါကြီးကတွက်ကိန်းကြီးကဘာမှမမအောင်ပြတော့မှမမအောင်ဘာလို့ဆိုတော့တက်ကိုတက်မှာအုပ်ချုပ်မှုတွေကစစ်မှုတဲ့ကိစ္စကိုလိုက်ပြီးတော့ကောင်းတဲ့ပေါ်ပေးနေတဲ့အချိန်မှာတက်ဆိုင်ရမြို့နယ်ရွာတွေမှာရှိတဲ့ PDF တွေကရွာတွေအချို့တွေကလိုက်တို့တာရှိမယ် PDF တွေကနည်းနည်းဇောင်းကြွားနေတဲ့ PDF တွေကလိုက်ပြီးပြစ်တက်လို့ရတယ်တက်သွားတာရှိမယ်အဲ့ဒါမျိုးဖြစ်စင်နေတာခင်ဗျာအုပ်ချုပ်မှုက2ယောက်တည်တယ်မလား18 19 2ယောက်မှာ2ယောက်တည်သွားတယ်နောက်ထပ်ရက်တွေမှာလည်းတည်မဲ့လူတွေပေါ်လာအောင်ပါကျွန်တော်တော့အဲ့လိုပဲမြင်တယ်အဲ့တော့ဂျိုးပြောနေတာကာကွယ်ပေးပါလို့လည်းမပြောချင်တော့ဘူးကာကွယ်ရအောင်နေပါလို့လည်းမပြောချင်တော့ဘူးကန်ကြီးအချို့မတတ်နိုင်ဘူးတေဖို့ကန်ပါလာရင်တေချရမှာပဲလို့ပဲတွေးပြီးတော့ကျွန်တော်တော့ဒီလိုပဲတွေးပြီးနေတော့လေပြီးရင်တော့နောက်နေ့လောက်လောက်ကြာရင်ကျွန်တော်ဘု து နာမည်ကိုထည့်ပြီးတော့ပြောအောင်လို့မသိဘူးလို့ပဲကျွန်တော်တော့ပြောအောင်ဖြစ်နေနော်ဒါကတော့အုပ်ချုပ်မှုတက်ခံတဲ့ကိစ္စကေဘောမတွေကတော့နော်တော်တော်လေးကိုကြောက်သွားပြီးတော့တုံ့လို့သွားမှာပဲနော်နောက်ပြီးကျတော့ဘောမဂျုံမျိုးမင်းလဲနော်ဂျိုဆူးလို့စကားဂျုံလာပြီးဆိုတော့သူလဲဆွေးစီခံရမှာပဲနော်ကေဒီကောင်ကတော့နည်းနည်းလေးပညာရှိရဆိုတော့ထိမ့်သိမ့်သိမ့်သိမ့်ပြောတယ်နော်ဒီကောင်ကတော့ကေအားလုံးပဲအဆင်ပြေကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်နော်ကေဆုံးထိကြည့်ရှုပေးကြလို့ကျေးဇူးများရှိတင်ပါတယ်နောက်ဗီဒီယိုကြရင်ပြန်ဆောင်ကြမယ်နော်